या ação CLI, yang mata kiri. Tahun dua ribu sembilan ni punya kerana nasib kau ni ye, sela nampak nasib enggan ni. Yang kau dah ini kau mesti tahun bayi ni punya mati yang liyak we. Siwa kau ini jauh, moga pada na, thamai ini dah ini tuh ini. Nyasin, tenja bocah ni. Abi thama tayai, aci kan tenan dia robsi pare. Tenan mesakin, dia bayi sih mesti dah muda. Tung loga thota, tapi nyumya sampai sih guru nyaji a. Namo dada dong jenyu suwi, paya shiku uzo broja wakonsu. Namo dada bhagavado arahado dhamma dhambuddhata. Namo dada bhagavado arahado dhamma dhambuddhata. Namo dada bhagavado arahado dhamma dhambuddhata. Eh, mai ni alam cahaya lah mesti. Cahaya barat ya, oh okay. Di mana? Sekarang sains ini, jadi nanti dua lalu. Mengelah barat, jika mai ni okay. Aku, okay, cahwi, okay. Oh, okay. Oh, okay. Okay. Era, u betan sa dembi ni bi, mai no? Okay. Lainnya tadi magang no, ini li adan ni tiap jani. Oh, jah jah tu, jenguk jah. Di rumah, di kong belum mem. Dia biang. Hei, dia biang. Kau dah asal asal biang ni, betul tak? Jemah dia. Oh, jah tu, mana jah? Jah dia saya sendak kena sana. Jenguk jah. Oh, lain ah, lain. Lain apa juga jari, kumawe sendiri. Lain macam lo, lain apa juga jari. Aku dina nari ni, dina nari dia ni dia di jaya aw, omonga ini nenele mesej segali piokai malu, mesej segali piokai malu, no? Tiada mah aku yang tu ini ada dah ini, biasa segali beli buat tu, uzeng asin dah ini dia ucap ni kalau lain ni, tu mah ini biasa segali beli bawa no, oh ini, dia ucap ni uzeng apa beli kain lain no, alam cahaya lah, ke, tengah mah ini dia apa mah uzeng sah beli jiwa ni mah ini di mana. Tengok macam apa? Tengok, nenek ni mesej segala itu juga bawa. Tengok macam, okay, oh iya. Oh iya, okay, okay. Kenal lagi, uzeng kan? Nenek di kanali kanali. Oh oh ini. Okay. Kanali. Okay oh ini. Okay, mai mesej bilai bawa ini. Oh ini. Oh ini. Okay.
हॉबी हॉबी ए होगे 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 रिमाइ कुड माइया के जो बाउंड माइ ओ जब जो बा होगे आलू जहाँ है ना ए ए ए के समा भी हो गया वाह क्यों क्यों द्वारा ए फोन ओ लाइन चार दो आने और मुझे आओ ना के प्यो वहां से के अदित्य अच्छा था डूला रहे हो चा चा भी ना ओके चा भाई ना के आलू आलू मिया भी आलू मिया भी वो आलू डोरो मिया भी ना लाइन चा दो आई है लाइन चा दो आई है तो अब उन्हें यो उन्हें क्या ब्याह दो आ रहे ना या भी या भी है हाउ डे लाइन जाओ तो आई मैं इसे द्वारा के मियाँ रे मियाँ रे उठवाई रे आलू मियाँ नहीं आ रहे हाउ डे अकाउंट से सिलो या भी नहीं लो मियाँ रो हुआ रो अदान ले जा रहे का ये हो गई के अलग से या भी ना अलग से या लापी ना के दस बीन तेने तेने ने ने ली प्योलाई में तेने चिंया तलाव गली हु तेने ने ने ली प्योलाई पामे ना हेलो तेने लोकुटरा सी दी ने पद दीरो लोकुटरा दे यारी लोकुटरा सी दी ने पद दीरो उसे मिया का प्यो निराश रो लोकुटरा सुराली हु ने ने ली प्यो में लोक उडरा सुरा आप योरा ले सुई लोक आये उडरा ये सुपीरो सगलोंगी नलों सी है पो लोक आये उडरा ये सुपीरो सगलोंगी नलों सी है अरे सगलोंगी नलों को क्या चीला ही लोक सुरा का आप योरा ले लुमी लोक सुरा उपादाने खाना लो खोरे लोक उपारा ने खाना लो खोरे लोगा औडरा सुरागा लोमियाव डा औडरा सुरागा लोमियाव डा बो लोग औडरा सुरागा उपारा ने खाना लो खोरे लोगा का नी लोमियाव द्वारा बो उपारा ने खाना उस वा दो लोगा मार लोमियाव द्वारे टिरोटे बेया उपारा ने खाना लो खोरे लोगा का लोमियाव द्वारा को लोग औडरा लो टिरो खोरे उबारा ने खाना सुराली को नेंगे प्यो में सुई उबारा ने खाना सुरो के आलो
मामी स्वीरी उपारा ने खाना अपने पास ही ले उपारा ने खाना आल पास ही ले के उपारे खान उपारा ने खाना ना पास ही ले नो उपारा ने खाना उपारा ने उपारा ने खाना ना पास ही ले उपारा ने खाना ना भागा आलो तीबी दाप चमे उपारा ने खाना ना भासुरा गारो आलो तीबी दाप चमा ऐरो उपारा ने खाना ना भासुरा यू यू टने खाना ना भाबे रूपे खाना ये वेरने खाना ये तिन्ये खाना ये तिन्खारे खाना ये पुन्याने खाना ये सुपीरो खाना ना भाशी ऐ खाना ना वागु तना ठीक ने स्वेलन लोटू वो उबाने खाना ऐ खाना ना वागु तना ने स्वेलन ने ठीक ने स्वेलन ने ताजा उबारा ने खाना लोकोरा उबारन सुरागरो स्वेलन आबो उबारन सुरागा स्वेलन आ खाना गरो खाना बेलु दिनिया मा मठालाई बो उबारा ने खाना सुरा स्वेलन से या खाना गाबा लो डिलोटे बेयार है ठीक खाना रही है बो मा स्वेलन ने बोगुरी एटुए स्वेलन डटे बोगुरी एटुए उबारा ने खाना लो खोला ऐ तना डेठी ने स्वेलन आ बो ठीक खाना रही है बो मा तना डेठी री ने स्वेलन यारा ऐ लो स्वेलन दी एटुए जाओ स्वेलन से या खाना री पे लो उबारा ने खाना लो ठीलो खोरा मस्वेलन ये उबारा ने खाना महोबु स्वेलन दी खाना री स्वेलन ने ड्वेजा उबारा ने खाना लो खोरा ऐरो अकु लोग उड़ा मा लोग आसुरे सगलों ये उड़ा आसुरे सगलों ये नलों शीरे बो ऐरी लो नलों शीरे या मा लोग आसुरा गारो उबारा ने खाना लो खोरे लोग औडरा सुरा लोम्याउडा लोगौडरा सुरा लोगागा लोम्याउडा रे भे लोगागा लोम्याउडा ले मी उबारा ने खाना लो खोरे लोगागा लोम्याउडा उबारा ने खाना लो खोरे लोगागा लोम्याउलु दुगु लोगौडरा लो खोरे उबारा ने खाना लो खोरे लोगागा लोम्याउ त्वालु दुगु लोगौडरा लो दिलु खोरा एरी उबारा ने खाना लो खोरे लोगागा लोम्याउ द्वादी द्वे जाओ ठीखनाये बोमा मस्वेलन ओ उपो स्वेलन आगा उपादन अगुखनाये बोमा मस्वेलन ओ उ मस्वेलन ओरे द्वे जाओ दुहु स्वेलन से या खनारिया नी लोम्याउ द्वालो लोगोडरा लो डिलुप्चे द्वारा लोगोडरा सोरा लोगागा लोम्याउ डा फे लोगागा लोम्याउ डा ले मीयें उपारा ने खनालो खोरे लोगागा लोम्याउ डा उबारा ने खाना लो खोरे लोगागा लोम्याउ लो लोगौडरा लो खोरे उबारा ने खाना लो खोरे लोगा ठे नियम्यालो मोम्यालो लेवे लोगौडरा लो दिलो खोरे लोगौडरा लो दिलो खोरे ऐरो यू यू सिं सिं ब्यो यें लोगौडरा सोरा लोगागा लोम्याउ दी अद्वे चाओ लोगौडरा ऐरी लोगा हा बे लोगा ले मे यें उबारा ने खाना लो खोरे लोगा उबारा ने खाना लो खोरे लोगा गा लोम्याउ लो लोगौडरा लो दिलो खो बारे दिलो ना ले यामे उबारा ने खाना लो खोरे लोगा गा लोम्याउ लो लोगौडरा लो दिलो मा यामे एरो लोगौडरा तयारु दिया म्या दिया तो अभी सोये नो पिं ता मिमिरो आ दि बा अचे ली से अजेंशे बा गा रो मैसेज का लीवा पूजी का लीवा आलो तीव्रता आपसे द्वारी आपसे पारे तो डाबड़ी मैसेज तकरागामी मैसेज नागामी मैसेज रहदा मैसेज तो डाबड़ी पूजी तकरागामी पूजी नागामी पूजी रहदा पूजी सुबिरो आलो मैसेज लीवा पूजी लीवा आलो बाउनो लोगों डरासे अचिन शिपा लोगों डरासे अचिन शिपा आपसे द्वारी अरे लोगों डरा से
ချင်းရှိပါဒီလောကုတ္တရာစိတ်တွေပေါ့အခြေပွားရင်40လိုရင်းကတော့လောကုတ္တရာစိတ်အဲ့ဒီလောကုတ္တရာစိတ်တွေဟာဘာဖြစ်လို့လောကုတ္တရာစိတ်လို့ခေါ်လဲဆိုရင်လောကကလွန်မြောက်လို့လောကုတ္တရာစိတ်လို့ခေါ်တာဘယ်လောကကလွန်မြောက်တယ်လဲမင်းဥပါဒဏ်နဲ့ခန္ဓာလို့ခေါ်တယ်လောကကလွန်မြောက်တာအဲ့တော့သူတို့မှာဥပါဒဏ်လို့ခေါ်တဲ့အစွဲတွေမရှိတော့ဘူးလောကုတ္တရာပုံကိုယ်တွေမှာအစွဲတွေအဲနဲသွားပြီလောကုတ္တရာရောက်သွားပြီဆိုရင်အစွဲတွေပြုတ်သွားပြီလို့ခေါ်ရမယ်အဲ့တော့တဏှာဆွဲ ड़ी ဒိဋ္ဌိဆွဲ ड़ी အကုန်လုံးဒါပြုတ်သွားတယ်လို့ဒီလိုပြောရမှာသောတာပန်ကစပြီးတော့နည်းနည်းချင်းနည်းနည်းချင်းအဆွဲ ड़ी ပြုတ်သွားတာသောတာပန်ကတော့ဒိဋ္ဌိဥပါဒံပြုတ်တယ်ကြံတဲ့ဥပါဒံนี่ကြံသေးတယ်ကြံတဲ့ဥပါဒံนี่တော့ကြံသေးတယ်တဏှာဆိုတဲ့ဥပါဒံကတော့အနာခံဖြစ်မှပြုတ်သွားတာဖြစ်တယ်အဲ့တော့အဲကိလေသာပယ်ဖို့ဥပါဒံပယ်ဖို့ကိလေသာပယ်ဖို့လေးဟူတော့ဖြင့်ဒိဋ္ဌိသီလာစိကိ္ခာကင်းကွာသောတာပန်ဒိဋ္ဌိသီလာစိကိ္ခာကင်းကွာသောတာပန်ဒိဋ္ဌိယေသီလပရပရမတယေဝိစိကိ္ခာယေအဲ့ဒီကိလေသာတွေကိုပယ်တာဘာလို့လဲမေးရင်သောတာပန်ပုဂ္ဂိုလ်ဒိဋ္ဌိသီလာစိကိ္ခာကင်းကွာသောတာပန်သောတာပန်ပုဂ္ဂိုလ်သည်ဒိဋ္ဌိရေဝိသိကိစ္ဆာရေသီလပရပရမတရေဆိုရဲအဲ့ဒီကိလေသာတွေကိုသောတာပန်ပုဂ္ဂိုလ်ကပယ်တယ်သောတာပန်ပုဂ္ဂိုလ်ပယ်တာကဒိဋ္ဌိရေဝိသိကိစ္ဆာရေသီလပရပရမတရေဆိုပြီးတော့အားလုံးအဲ့ဒီကိလေသာ၃မျိုးလုံးကိုသောတာပန်ပုဂ္ဂိုလ်ကပယ်တယ်လို့ဒီလိုမှတ်ရမယ်ဒိဋ္ဌိသီလစိကိစ္ဆာကင်းကွာသောတာပန်ကာမရာဂပဋိကကင်းပအနာဂံကာမရာဂပဋိကကင်းပအနာဂံအနာဂံပုဂ္ဂိုလ်ကြီးကြတော့ကာမရာဂရေပဋိကရေကာမရာဂလို့ခေါ်တဲ့လောဘပဋိကလို့ခေါ်တဲ့ဒေါသအဲ့ဓာ ड़ी ကိုပယ်တတ်လိုက်တယ်ကာမရာဂပဋိကကင်းပအနာဂံကာမရာဂနဲ့ပဋိကလို့ခေါ်တဲ့အဲ့ဒီကိလေသာနှစ်ပါးကိုအနာဂံပုဂ္ဂိုလ်ဖြစ်မှပယ်တာအနာဂံပုဂ္ဂိုလ်ဖြစ်ရင်အဲ့ဒီကိလေသာတွေကိုပယ်သွားတယ်တဂရဂံပုဂ္ဂိုလ်ကျတော့အထူးပယ်တာတွေမရှိဘူးတဲ့ကာမရာဂပဋိကကင်းပအနာဂံကိလေအလုံးပြုတ်ပြုတ်ပြုံးကုံဆုံးယဟန္တာတဲ့ကိလေအလုံးပြုတ်ပြုတ်ပြုံးကုံဆုံးယဟန္တာတဲ့ယဟန္တာပုဂ္ဂိုလ်ကြီးကျတော့ကိလေသာအလုံးကိုပယ်တယ်ကိလေသာအလုံးကိုပယ်တတ်နိုင်သွားတယ်ယန္နာပုဂ္ဂိုလ်ကြီးကြတော့ကိလေသာအလုံးကိုပယ်တတ်နိုင်တာယန္နာပုဂ္ဂိုလ်ပဲလို့ဒီလိုနားလည်ရမယ်အဲ့တော့သောတာပန်ပုဂ္ဂိုလ်ပယ်တာကတော့ဒိဋ္ဌိသီလာစိကိ္ခာဆိုသည့်အတိုင်းဒိဋ္ဌိရေသီလပရပရမတရေဝိသိကိ္ခာရေအဲ့ဒီ၃ပါးကိုပယ်တာကသောတာပန်ပုဂ္ဂိုလ်တဂရဂံကတော့အထူးမပယ်ဘူးအနာဂံကျတော့ကာမရာဂပဋိကကင်းပအနာဂံအနာဂံပုဂ္ဂိုလ်အနာဂံပုဂ္ဂိုလ်ပယ်တာကာမရာဂနဲ့ပဋိကကာမရာဂပဋိကကင်းပအနာဂံကိလေအာလုံးပြုတ်ပြုတ်ပြုံးကုံဆုံးယဟန္တာကိလေသာအာလုံးကိုပယ်တာယဟန္တာပုဂ္ဂိုလ်ဖြစ်ပါတယ်ယဟန္တာပုဂ္ဂိုလ်ကြီးကျတော့ကိလေသာအာလုံးကိုပယ်တယ်လို့ဒီလိုနားလည်ရမယ်အဲ့တော့ဒီနေရာမှာကိလေသာပယ်တယ်ဆိုတော့ယဟန္တာဖြစ်မှကိလေသာတွေကိုအကုန်လုံးပယ်နိုင်တာတဲ့ဒါပေမဲ့လို့ယဟန္တာပယ်တာရေမြတ်စွာဘုရားကိလေသာပယ်တာရေပယ်ပုံပယ်နည်းမတူဘူးလို့ဦးဇင်းတို့ပြောခဲ့ဘူးပါလေယဟန္တာပယ်တာရေမြတ်စွာဘုရားပယ်တာရေဘာကွာတယ်လဲဆိုရင်ယဟန္တာများကိလေသာကိုအားလုံးကိုတော့ပယ်ပါတယ်ကိလေသာအားလုံးကိုတော့ယဟန္တာများကပယ်ပါတယ်ဒါပေမဲ့လို့တဲ့ဝါဒနာတွေကိုမပယ်နိုင်ရသေးဘူးတဲ့ဝါဒနာတွေကိုမပယ်နိုင်ရသေးဘူးအဲ့တော့ဝါဒနာတွေမပယ်နိုင်ရသေးဘူးဆိုတော့ဝါဒနာဆိုတော့အငွေ့အသက်ကလေးကြံသေးတယ်လို့ဒီလိုနားလည်ရမယ်အငွေ့အသက်လေးကြံသေးတယ်ကိလေသာအငွေ့အသက်လေးတွေတော့ကြံသေးတယ်လို့ပြောရမှာဝါဒနာလေးတွေကြံသေးတယ်လို့ဒီလိုနားလည်ရမယ်အဲ့တော့ဥပမာဘာနဲ့တူတယ်လဲဆိုလို့ရှိရင်ဥပမာဦးဇင်းတို့စီပလင်းထဲမှာအရက်ပလင်းထဲမှာဥမာအဖြစ်အရက်ပလင်းထဲမှာအရက်ရှိသေးသလားလို့မေးလို့ရှိရင်အရှင်ဘုရားမရှိတော့ပါဘုရားဟုတ်ရဲ့လားကွာကိုရင်မင်းတည်တည်ချာချာပြောစမ်းမအောင်မင်းရှိတယ်မို့လား
မရှိတော့ပါဖုရားဆရာတော်မယုံရင်ဒီမှာကြည့်ပါဖုရားဆိုပြီးတော့သူအယက်ပလင်းကိုမှောက်ပြလိုက်တယ်။စောက်ထိုးလို့ပြလိုက်တယ်။ယက်ပလင်းကိုစောက်ထိုးလို့ပြလိုက်တဲ့အခါမှာအယက်တစ်စက်မှမရှိတော့ဘူး။ဒါပေမဲ့လို့အယက်တစ်စက်မှတာမရှိတာတဲ့အဲ့ဒီမှာဘာကြံသေးတလဲလို့မေးရင်အနတ်အသက်အငွေ့သက်ကြံနေတယ်။အနတ်အသက်အငွေ့သက်ကြံနေတယ်။အဲ့ဒီအနတ်အသက်အငွေ့သက်ဒီလုံးဝမကြံအောင်ကြတော့စပြာနဲ့ကြာကြာနာနာပြောင်းအောင်ဆေးမှသာလင်အဲ့ဒီအနတ်နေအငွေ့အနတ်အသက်ဒီအကုန်လုံးပြောင်းမှာစပြာနဲ့ကြာကြာနာနာအထက်ထက်ဆေးလိုက်ရင်ကတော့အနတ်အသက်တောင်မကြံတော့ပါဘူးတဲ့အနတ်အသက်တောင်မှလုံးဝမကြံတော့ဘူးတဲ့တခါတည်းကိုဘာမှကိုနန်းကြည့်လို့ကိုအနတ်မထွက်တော့ဘူးတဲ့အဲ့တော့ယဟန်နာမြာကိလေသာပေတာကတော့စီပလင်းအယက်ပလင်းတွေကအယက်တွေကိုအကုန်လုံးသွန်ချလိုက်တယ်လို့ပဲအယက်တစ်စက်မှမကြံဘူးလို့ပြောလို့ရလောက်အောင်ယန္တာများကိလေသာတစ်စက်မှမကြံအောင်ပဲပါတယ်ဒါပေမဲ့လို့အနတ်အသက်လို့ခေါ်တဲ့အငွေ့အသက်လေးအထုံဝါဒနာလေးတော့ကျန်းနေတတ်တယ်အဲ့ဒါကဘာနဲ့တူတယ်လဲဆိုတော့စောစောကအယက်ပလင်းကိုတစ်စက်မှမကြံတဲ့အယက်ပလင်းကိုစပ်ပြာနဲ့အကျဉ်းအငိမ်အခါကဆေးလိုက်တဲ့အခါမှာအနှံ့တောင်မှမကြံတယ်လို့ပဲတဲ့မြတ်စွာဘုရားတို့ကြတော့ဝါသနာတောင်မကြံဘူးအကုန်လုံးပယ်တယ်လို့ဒီလိုနားလေရမယ်အဲ့တော့ကိလေသာပယ်ပုံပယ်နည်းလေးပေါ့အဲ့တော့ကိလေသာပယ်တဲ့အခါမှာယဟန်နာကလည်းကိလေသာအလုံးကိုပယ်တာပဲမြတ်စွာဘုရားကလည်းကိလေသာအလုံးကိုပယ်တာပဲဒါပေမဲ့လို့ပယ်ပုံချင်းမတူဘူးယဟန်နာများပယ်တာကဝါသနာတွေကြံသေးတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့ပေတာကြတော့ဝါသနာတောင်မကြံဘူးအကုန်လုံးကိုပေတတ်တာဘာအဝါသနာမှမကြံဘူးဘာအငွေ့သက်မှမကြံအောင်ကိုလုံးဝပေတတ်တာအဲ့ဒါဘုရားရှင်များပေတတ်တာလို့ဒီလိုနားလည်ရမယ်ယန္တာများကတော့ဝါသနာလို့ခေါ်တဲ့အငွေ့သက်ကြံသေးတယ်လို့ဒီလိုနားလည်ကြရမယ်အဲ့တော့ဒါကကိလေသာပယ်ပုံလေးဖြစ်ပါတယ်အဲ့ဒီကိလေသာပယ်ပုံလေးကိုပြောပြပြီးဆိုလို့ရှိရင်ကိလေသာပယ်တဲ့အခါမှာအနေငယ်ထပ်ပြီးတော့ပြောပြရရင်တရင်ငါပဟံတဲ့ဝိခံပနပဟံတဲ့သမုတ်စီရပဟံဆိုပြီးတော့ပဟံ၃ချက်ရှိတယ်တရင်ငါပဟံရဲ့ဝိခံပနပဟံရဲ့သမုတ်စီရပဟံရဲ့ဆိုပြီးတော့ပဟံ၃ချက်ရှိတယ်ပေါ့အဲ့ဒီပဟံ၃ချက်ထဲမှာတရင်ငါပဟံဆိုတာကတော့ခဏလေးပယ်တာပေါ့နော်တရင်ငါပဟံဆိုတာကခဏလေးပယ်လိုက်တာပေါ့ခဏလေးပယ်တာကိုတရင်ကပဟံလို့ခေါ်တယ်ဝိခံပနပဟံဆိုတာကတော့နည်းနည်းပယ်ပြီးနည်းနည်းပယ်ခွာပြီးတော့ခက်ခွာကွာလေးပယ်တယ်လို့ထိပေးရတယ်ဝိခံပနပဟံဆိုတာခက်ခွာကွာလေးပယ်တယ်လို့ထိပေးရတယ်ဝိခံပနပဟံတရင်ကပဟံဆိုတာကခဏလေးတခဏလေးပယ်တာဝိခံပနပဟံဆိုတာကတော့ခက်ကြာကြာပယ်တယ်လို့ထိပေးရတယ်သမုတ်စီရပဟံဆိုတာကတော့အကျွင်းမဲ့ပယ်တယ်လို့ဒီလိုအဓိပ္ပာယ်ရတယ်။အကျွင်းမဲ့ပယ်လိုက်တာပေါ့။အခုဆိုရင်ဓမ္မမိတ်ဆွေများကအဘိဓမ္မာတရားတွေနားနေတယ်။အဲ့ဒီအဘိဓမ္မာတရားတွေကိုနားနေတဲ့အချိန်ခါမှာတဲ့ဓမ္မမိတ်ဆွေများရဲ့တန်တန်ယောဂီများရဲ့တန်တန်မှာကိလေသာတွေမြန်ရှိသလား။အဲ့တော့အခုလိုတရားနာနေတဲ့ချိန်ဗိဓမာတရားတွေနာနေတဲ့ချိန်ဗိဓမာတရားတွေနာနေတဲ့ချိန်မှာဆိုလို့ရှိရင်ဗိဓမာတရားနာနေရတဲ့သူတော်စင်တွေရဲ့တန်တန်မှာကိလေသာတွေမြန်ရှိသလားလို့မေးရင်အခုချိန်မှာကိလေသာတွေမရှိဘူးလို့ပြောလို့ရတာပေါ့အခုချိန်မှာကိလေသာတွေမရှိတော့ဘူးပေါ့နော်တရားနာနေတဲ့ချိန်ခါမှာကိလေသာရှိသလားမေးရင်မရှိဘူးလို့ပဲပြောရမယ်ပေါ့အဲ့ဒါကတရင်ကတခဏမရှိတာတရားနာပြီးရင်တရားနာနေတဲ့ချိန်မှာတော့မှနောက်ကစူးနေရင်အာဒီကလေးနားမလဲလိုက်တာဆိုတော့ဒေါသကိလေသာလာတာစားစရာတောက်စရာကောင်းကောင်းလေးတွေ့ရင်အဲကောင်းလိုက်တာဟဲဆိုရင်လောဘကိလေသာလာတာအဲ့ဒီလိုကိလေသာတွေဟာအကြောင်းတိုက်ဆိုင်ရင်ပေါ်လာတတ်တယ်အခုလောလောဆယ်တရားနာနေတဲ့ချိန်မှာတော့အကြောင်းမတိုက်ဆိုင်တော့ကိလေသာတွေမရှိဘူးတရင်ကတခဏပယ်တယ်အဲ့ဒီလိုတရင်ကတခဏပယ်တာကိုတရင်ကပဟံလို့ခေါ်တယ်ခဏလေးပေတာကိုတရင်ကပဟံလို့ခေါ်တယ်ဝိခံမနပဟံဆိုတာကခက်ကြကြလေးပေတာပေါ့ခက်ကြကြပေတယ်တဲ့အဲ့တော့အဲ့ဒါကြတော့ဘလူပေတာလေးဆိုရင်စောစောကဇန်နီရအောင်ပေတာပေါ့ဇန်နီရအောင်ကြိုးစားအထုတ်ထားလို့ရှိရင်အဲတော့ကိလေသာတွေကိုတော်တော်ကြာကြာကြီးပယ်နိုင်တယ်တဲ့
เออตลอดนี้กูเป้နိုင်เนี่ยตัวอสังไม่ช้อดีหิงอกิริตาฤตัวเป้ท้าฤสังช้อดออกมากิริตาฤอเปลี่ยนผิดดอราหุ้ยขันมนะปะหังก็รอไอ้สังย่าฤปู่กูฤเป้รามิวฤขัดจาจาฤเป้ฤตะมุสีราปะหังสรว่าก็รอแม่เนเป้ราแม่เนเป้ราแม่เตยาฤย่าอองจูซาอัธโหยอุมาเปลี่ยนตอดาบังก็ไถฐิเนวิสิเกษาตีลปะปะรามาตากูเป้ไล่ตาเอ้ออะจ้วยเม้เป้ไล่ตาปอแม่เนเป้รามิวตะมุสีราสรอเป็ดเป้ไล่ตา ตะกรากันสุยิงได้ปิ๊ดอุทุเบรามิชิอูอนาคันก็กามรากะเนี่ยปฏิฆาโหเบเรยะหันนากะอาลงโหเบเรเอ้อแม่เนเบเรลูกขอเรแม่เนเบราโหตะมุสีราปะหันลูกขอเรตะมุสีราปะหันแม่เนเบรานอกถ้าไอ้มาจั่นดีเรตะมุสีราปะหันพี่รอปฏิปัตติปะหันเนี่ยปฏิปัตติปะหันสรว่าก็ผูเนเบราผูเนเบเรสรผูเนเบเรสรเนี่ยมา แม้กะกิริตาฤอจ้วยแม่เปยบี้ตัวบี้ผู่แน่เปยรากะบลูเลยสรแม่เนี่ยเปยราเยผู่แน่เปยราเยทีเนี่ยมาឧបมาอาภิญมีหลောင်นี่รากูยีเนี่ยញိမ့်ตะไลตาบ่มีញိမ့်ตัวราดีแม่เนี่ยเปยราเว้ยมีหลောင်นี่เนี่ยรากูยีเนี่ยញိမ့်ตะไลได้คาจ่อมีញိမ့်นี่ราดีแม่เนี่ยเปยราเว้ยมีញိမ့်นี่ราฮะแม่เนี่ยเปยราเว้ย အဲ့ဒီမင်းငိမ့်နေတာဟာမင်းနဲ့ပေတာတဲ့အဲ့ဒီမင်းငိမ့်နေခါမှာမင်းငိမ့်သွားတဲ့ခါမှာမိရတော့ငိမ့်သွားပြီးတဲ့ဒါပေမဲ့လို့အပူငွေ့တွေရှိနေသေးတယ်အဲ့ဒီအပူငွေ့တွေလုံးဝအေးသွားဖို့ငိမ့်သွားဖို့ရအတွက်ရေတွေခဏခဏထထလောင်းလိုက်တဲ့ခါကျတော့လုံးဝကိုအငွေ့တောင်မကြံဘူးအငွေ့တောင်မထွက်နိုင်လောက်အောင်ငိမ့်သွားတယ်အဲ့ဒါကဖူနဲ့ငိမ့်နေတဲ့ဘောပဲ มีญิ้งตัวราก็แม่เนี่ยญิ้งน่ะมีญิ้งตัวพี่တော့နောက်ထပ်ကိုထပ်ပြီးမတောက်နိုင်အောင်မလောင်နိုင်အောင်ဆိုပြီးရေနဲ့ခဏခဏလောင်းတာကဖူနဲ့ဖူနဲ့ပေတာဟောအချိန်ပြည့်သွားပြီဖြစ်ပါတယ်အချိန်ပြည့်သွားပြီဟဲ့ဝန်းနေပေးနေပါပြီအဲ့တော့နောက်နေ့ကျမှဆက်ကြရအောင်ကဲအားလုံးသာဓုခေါ်တော်ကြပါစို့